အားလုံးပဲမင်္ဂလာပါခင်ဗျာဒေဝယူယူ channel ကပြန်လဲကြိုဆိုလိုက်ပါတယ်ခொနှရသာသမီအားလုံးမင်္ဂလာပါခொနှရသာသမီအားလုံးချမ်းမှချမ်းသာပြီးတော့လူဝင်ဆန္ဒတွေပြီးွားကြပါစေဆရာကတော့ဘေးရင်ဆရာထူးမြတ်အောင်ဖြစ်ပါရဲ့เนาะဆရာဒီနေ့ပြောပြသွားမယ့်ယရိယာလေးကတော့အစွမ်းထက်ငွေဝင်လာစီမဲ့ငွေတေချာပေါက်ဝင်လာစီမဲ့ယရိယာလေးတစ်ခုကိုဆရာပြောပြပေးသွားမှာဖြစ်ပါတယ်เนาะเออซีอาร์ดีเอเรียလေးကိုမပြောပြခင်ပါဒီเนเน่လေးပြောပြခြင်းပါတယ်ซีอาร์ရဲ့အခုဆိုရင်ซีอาร์ရဲ့ page အတူတွေ account အတူတွေပေါ်နေပါတယ်အဲ့ဒါကြောင့်မလို့ซีอาร์တို့ပေါ့เนาะဟို page အတူတွေ account အတူတွေရနေပြီးတော့ซีอาร์ထင်နေမှာဆိုလို့ပါအဲ့တော့ซีอาร์ဒီ page အစစ်က follower 6သိန်းကျော်နဲ့ like 4သိန်းကျော်ရှိပါတယ်အားလုံးပဲတည်ထားလို့ရအောင်ซีอาร์ပြောပြပေးရပါซีอาร์ဒီ page တစ်ခုပဲသုံးပါတယ်เนาะအဲ့ဆရာနေ့စဉ်တင်ပေးတဲ့ယရိယာလေးတွေဒီ page ကနေပဲတင်ပေးပါရယ်ဆရာရဲ့ page က page like 4သိန်းကျော်နဲ့ follower 6သိန်းကျော်ရှိပါတယ်အားလုံးပဲ view site ရပါဆရာရဲ့ page အစစ်ကတင်တဲ့ဟာကိုပဲ like လုပ်ပေးကြပါเนาะဆရာဒီနေ့ပြောပြသွားမယ့်ယရိယာလေးကတော့အစွမ်းထက်ငွေဝင်စေမဲ့ယရိယာလေးဖြစ်ပါတယ်เนาะဒီယရိယာလေးကိုမပြောပြခင်ပါဒီဆရာရဲ့ branding ထူးမြောက်ဆိုရယ်ဆရာရဲ့ page ကို like လုပ်ထားပေးပါ follow လုပ်ထားပေးပါ see first လုပ်ထားပေးပါဒါမှဆရာတရက်တစ်ခါနေ့စဉ်တင်ပေးတဲ့ယရိယာလေးကိုတွေးရမှာဖြစ်ပါတယ်ဆရာတရက်တစ်ခါနေ့စဉ်တင်ပေးတဲ့ယရိယာလေးကိုဒါနေ့စဉ်ပုံမှန်လေးတိချာလေး like လုပ်ပေးပါစီးပွားရေးတွေလောက်ကိုင်းတွေငွေရေးကြီးတွေအဆင်ပြေစေရမယ်လူဝင်ဆန္ဒတွေပြေဝသေးရမယ်အစားအစာအရာရာအဆင်ပြေစေရမယ်လို့ဆရာအာမခံပါတယ်เนาะဆရာယရိယာလေးတွေကဆရာကိုယ်တိုင်တိချာတွက်ချက်ပေးပြီးတော့မှခொနည်းရသားသမီးကိုယရိယာပေးတာမဟုတ်လို့ပေါ့เนาะငွေလဲဝင်စေတယ်ကံလဲကောင်းစေတယ်ကိုလုပ်တဲ့အလုပ်တွေလည်းအဆင်ပြေစေတယ်ကိုဖြစ်ချင်တာတွေလည်းဖြစ်စေတယ်ပေါ့เนาะကိုယ့်ရဲ့လူဝင်ဆန္ဒတွေလည်းပြေဝစေပါတယ်အခုပြောပြသွားမယ့်ယရိယာကလည်းအစွမ်းထက်ငွေဝင်ကျန်းစီမဲ့ငွေဝင်လာစီမဲ့ယရိယာဖြစ်ပါတယ်ဒီယရိယာလေးကအစွမ်းထက်ပါတယ်တိတိချာချာလေးလိုက်လို့ပါအခုပြောပြသွားမယ့်ယရိယာလေးကိုငွေဝင်ကျန်းကျင်တဲ့သူတွေထီချဲပေါက်ကျင်တဲ့သူတွေတူတီတူတီပေါက်ကျင်တဲ့သူတွေအယောင်းဝယ်ကောင်းကျင်တဲ့သူတွေဈေးရောင်းကောင်းကျင်တဲ့သူတွေငွေကြေးခက်ခဲနေလို့ငွေကြေးအဆင်ပြေကျင်တဲ့သူတွေငွေများများဝင်ကျင်တဲ့သူတွေနော်ဒီယရိယာကိုတိတိချာချာလေးလိုက်လို့ပါဒီယရိယာပြုလုပ်ပြီးပြီဆိုတာနဲ့6ရက်အတွင်းမှာပဲဟိုဆရာတို့ထူးကြပါရဲ့ငွေဝင်လာပါလိမ့်မယ်အခုပြောပြသွားမယ့်ယရိယာလေးကို15ရက်တလ2023မှာပြုလုပ်ရမှာဖြစ်ပါတယ်15ရက်နေ့တရက်သေးပဲပြုလုပ်ရမှာဖြစ်ပါတယ်15ရက်နေ့မနက်9နာရီကနေမနက်17နာရီခွဲအတွင်းကိုဆရာတို့ဗုဒ္ဓမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုနော်ဆရာတို့ကွေကာပေါ့နော်ကွေကာတစ်ခွက်ကတ်မှာပဲကွေကာအုပ်ပေါ့နော်ကွေကာအုပ်လို့ခေါ်ပါတယ်ဘာကွေကာနေနေရပါလဲကွေကာအုပ်ဖြစ်ဖို့ပဲရည်ရှိပါတယ်ကွေကာအုပ်တစ်ခွက်ကတ်လို့မယ်ဒီအမွေးတိုင်းပေါ့နော်အမွေးတိုင်းတစ်တိုင်းကိုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုကပ်ပူဇော်မယ်ပြီးရင်ဖျောင်းတိုင်းဖျောင်းတိုင်းအဖြူရောင်ဖျက်ရပါမယ်ဖျောင်းတိုင်းအဖြူရောင်တစ်တိုင်းကိုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုပူဇော်မယ်ပူဇော်ပြီးပြီဆိုတာနဲ့ဆရာတို့တန်ပုတ်တေကာရပေါ့နော်တန်ပုတ်တေကာရကိုရှစ်ခေါက်ရွတ်ပါမယ်ရွတ်ပြီးပြီဆိုတာနဲ့ဆရာတို့ဒီယရိယာလေးပြုလုပ်လို့ပြီးပါပြီဒီယရိယာပြုလုပ်ပြီးပြီဆိုတာနဲ့ဆူတောင်းရမှာပေါ့နော်ဗုဒ္ဓမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကို15ရက်နေ့မှာကွေကာတစ်ခွက်နော်ဆရာတို့အမွေးရိုင်းတတိုင်းစီမီးဖြူအောင်တတိုင်းကတ်လူပူဇော်ပါတယ်ကတ်လူရသောစေတနာတရားတရားမေတ္တာအကျိုးများကြောင့်တပည့်တော်ဒီ15ရက်နေ့မှစပြီးအစွမ်းထက်ငွေဝင်ရရဆိုတဲ့အတိုင်းငွေဝင်ပါစေငွေကြေးခက်ခဲများပြည်လဲပါစေငွေများများဝင်ပါစေနော်စသည်ဖြင့်ဆူတောင်းမယ်ကိုဖြစ်ချင်တဲ့လူဝင်ဆန္ဒတွေရှင်လဲဆူတောင်းလို့ရပါတယ်နော်ဆရာတို့ဟိုတိတိချာချာလေးဆူတောင်းမှာဆူတောင်းပြီးပြီဆိုတာနဲ့ဒီရရလေးပြုလုပ်လို့ပြီးပါပြီဒီရရပြုလုပ်ပြီးပြီဆိုတာနဲ့ဆရာတို့6ရက်အတွင်းမှာပဲငွေဝင်လာပါလိမ့်မယ်ထူးခြားလာပါလိမ့်မယ်ဆရာအရေးကြီးရမှာကျင်တာတော့ဒီရရပြုလုပ်မယ်ဆိုရင်ဒီဗီဒီယိုလေးကို share ထားပေးပါမိမိရဲ့တငယ်ချင်းတွေမိတ်ဆွေတွေဆွေမျိုးတွေမိသားစုတွေကိုလည်းပြန်လည်မျှဝေပေးပါဆရာတို့ကုသိုလ်ရင်းမျှဝေပေးတယ်ဆိုတာကုသိုလ်လည်းရစေတယ်ကိုလုံးတဲ့ရရလည်းပို့ပြီးတော့အစွမ်းထက်စေတယ်ကိုယ့်ရဲ့လူဝင်ဆန္ဒတွေလည်းပြေဝစေတယ်အဲဒါကြောင့်လို့ဆရာတို့ဒီရရပြုလုပ်မယ်ဆိုရင်ဒီဗီဒီယိုလေးကို share ပြီးတော့မှဒီရည်ရာကိုဆရာတို့ပြုလုပ်ဆောင်ရပေးပါเนาะဆရာတို့နောက်တစ်ခုအရေးကြီးရပြောချင်တာကတော့ဆရာစီမှာပေါ့เนาะဒီတလာပိုင်းအတွက်ငွေဝင်ချမ်းစီမဲ့ထီချဲပေါက်စီမဲ့အယောင်းဝယ်ကောင်းစီမဲ့ငွေများများဝင်စီမဲ့ရည်ရာတွေလာအပ်လို့ရပါပြီဆရာစီမှာရည်ရာအပ်ချင်တယ်ဆိုရင်ဆရာရဲ့ Viber ဖုန်းနံပါတ်ဒါမှမဟုတ်ဆရာရဲ့ Page Messenger ချက်ပေါက်မှာဆရာနဲ့ Direct ဆက်သွယ်လို့ရပါတယ်เนาะဆရာ account တူလေ Page အတူလေပေါ်နေပါတယ်အဲ့ဒါကြောင့်မလို့ဆရာထင်နေမှာဆိုလို့ပါဆရာရဲ့ Viber ဖုန်းနံပါတ်ကိုမတည်ဘူးဆိုရင်ဆရာရဲ့ page မှာလာတောင်းလို့လည်းရတယ်ဆရာ comment မှာလည်းရေးထားတယ်เนาะဆရာရဲ့ page မှာလည်းဆရာဖုန်းနံပါတ်လေးတင်ထားပါတယ်เนาะဆရာရဲ့ Viber မှာလာပြောလို့ရတယ်เนาะပြီးတော့နောက်ဆုံး page messenger ချက်ပေါက်မှာလည်းလာပြောလို့ရတယ်ဝင်ဝင်ချမ်းစီမဲ့အစွမ်းထက်ရည်ရည်ဆရာပြုလုပ်ပေးနေပါပြီဆရာတို့ဒီ2023နှစ်တည်းအတွက်ပေါ့เนาะရည်ရည်အတိတ်တွေကိုဆရာပြုလုပ်ပေးနေပါပြီဒီ2023မှာဒီတလပိုင်းကအရေးကြီးရလာဖြစ်ပါတယ်အဲဒါကြောင့်ဒီတလပိုင်းမှာဆရာပြိဋ္ဌာန်းတွေအကုန်လုံး
เนาะเจดีย์ลาอภิยองลาอัจจาวะสยาสีมาอฉีเอ็งนองเอซีวายดูมูยปัญญาเอจ้ํามาเองวยเจเลุไกเจดีย์อีกงลงลาอัดลุยาบาบีเจดีย์อัดเดลุอีกงลงโกแลอศีปิยองเสียส่งยั่วไปบาเมไวบามาแลลาอัดลุยาเดเพจเมสเซจมาแลลาอัดลุยาบาเดเนาะซารุไวบาโฟนนัมเบอร์ไม่ติยินแลลาเมลุยาบาเดเนาะซารุนอกตะคูอยีจีอ่ะပြောจินน่ะတော့ဗောเนาะဆရာအချိုးဘေးကနန်းလေးပေါ့နော်အချိုးဘေးကနန်းလေးရတော့ဆရာတို့ပေါ့နော်ဒီ15ရက်နေ့အတွက်အချိုးဘေးကနန်းလေးရတော့1 4 6 8 3ညဖြစ်ပါတယ်စုံကနန်းလေးတွေဖြစ်ပါတယ်1ရက်4ရက်6ရက်8ရက်3ညရဖြစ်ပါတယ်နော်ဆရာတို့15ရက်နေ့မှာရှောင်ရမှာပေါ့နော်15ရက်နေ့မှာဆရာတို့ခေါင်းမလျှော်ပါနဲ့ခေါင်းလျှော်တာကိုဆရာတို့ရှောင်ပေးပါနော်15ရက်နေ့မှာဒီကွေကရတရားကိုပြုလုပ်ကြတဲ့ခொနည်းရသားသမီးအားလုံးအစွမ်းထက်ငွေဝင်ရတရားဆိုတဲ့အတိုင်းငွေဝင်ရပါလေလို့ဆရာဆုတောင်းပေးပါတယ်အားလုံးပဲကျေးဇူးတင်ပါတယ်